စစ်အာဏာသိမ်းတဲ့လောက်ရက်ကိုစန့်ကျင်ကန့်ကွက်ကြောင်း Facebook လူမှုကွန်ရက်စာမျက်နှာပေါ်မှာထုတ်ဖော်ရေးသားခဲ့တာကြောင့်ဖမ်းဆီးခံထားရတဲ့ရဲဝင်တဲ့ညီအကိုနှစ်ယောက်ကိုမနေ့က ARD တိုင်းကြံကင်းမြို့နယ်စစ်ရုံမှာစစ်ဆစ်ပေးခဲ့ပါတယ်။ဖမ်းဆီးခံရပြီး15ရက်အကြာမှာဒီရဲဝင်တဲ့ညီအကိုနှစ်ယောက်ကိုအပြင်စစ်ရုံမှာထုတ်ပြီးစစ်ဆစ်ပေးခဲ့ပြီးမြဲမိသားစုတွေနဲ့တွေ့ဆုံခွင့်မပေးခဲ့ဘူးလို့ဖခင်ဖြစ်သူဦးတန့်စင်က RFA ကိုပြောပါတယ်။ကျွန်တော်ဟိုနေတိုင်းပေါ့ဗျာဟိုသွားတာပြောဆိုတော့တားတွေကိုသွားသွားကြည့်အတူတူမမြင်ရဘူး။တောင်လေးရလည်းပဲလှန်လှန်ကြည့်နေတော့ဒါမဲ့ကျွန်တော်လည်းပဲသူတို့ဘယ်ဦးသွားမှာဆိုတာလည်းမပြောဘူးဗျာ။ထုတ်သွားတော့မှကျွန်တော်ကပြေးပြီးတော့ကြည့်ရတယ်လား။ပြီးတော့မှဆိုင်ကပြေးယူဆေးဝင်သွားမှာဆိုတော့သူတို့ကမောင်းသွားနေကျွန်တော်နောက်ဆေးဝင်လိုက်တယ်ပေါ့ဗျာ။အဲဒီမှာပထမဆုံးစကမ်းမှုကသားတွေထုတ်လာတဲ့ချိန်မှာကျွန်တော်မေးတယ်ဆရာကျွန်တော်တူဝင်ပေးမလားလို့ကျွန်တော်သားတွေတူဝင်ပေးမလို့လားလို့မေးတော့တော်ဘူးတဲ့ဒါလူကြီးတွေလာမှမို့လို့တဲ့အဲ့ဒါစစ်စစ်ဖို့သွားတာတဲ့ဟိုရဲဝတ်ဆုံးတယောက်တစ်စုံယူလာပြီကတဲ့စမတ်ကြရသေးချာဘီးဘူးထိုးတဲ့ထိုးထည့်ပြီးတော့ယူလာပါလို့ပြောလို့ကိုညံ့နေလာဖို့ပါလို့သူကအဲ့လိုပြောလာကြကျန်တာကတော့ဘာမှမပြောဘူးခင်ဗျာမနေ့ကစေးယုံကိုစစ်စစ်ဖို့လာတဲ့အချိန်မှာသားရီနဲ့တွေ့နိုင်ဖို့ကြိုးစားခဲ့ပေမဲ့ရဲစခန်းမှုကတွေ့ဆုံခွင့်မပေးခဲ့ပဲကျမကြီးလာစစ်တာလို့ပဲအတီးပေးခဲ့တယ်လို့ပြောပါတယ်။ညီကိုနှစ်ဦးဖြစ်တဲ့ရဲတပ်သားသူရင်လင်းနဲ့ဒုတက်ချက်တာယာလင်းတို့နှစ်ဦးဟာစစ်အာဏာသိမ်းတဲ့လောက်ရက်ကိုရှုတ်ချပြီးနိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်ဒေါအောင်ဆန်းစုကြည်ကိုလွှတ်ပေးဖို့သူရဲ့ Facebook လူမှုကွန်ရက်အစာမျက်နှာတွေပေါ်မှာရေးသားခဲ့တာပါ။အဲ့လိုရေးသားပြီးနောက်တစ်နေ့ February 3ရက်နေ့ညပိုင်းတာဝန်ကျချိန်အတွင်းမှာတော့သူတို့နှစ်ဦးကိုဖမ်းဆီးခဲ့ပြီးရဲစီကံထိန်းသိမ်းရေးဥပဒေနဲ့အရေးယူခံထားရတာဖြစ်ပါတယ်။ဖမ်းဆီးထားတဲ့ရဲဝင်တဲ့နှစ်ယောက်ကိုမိသားစုနဲ့ဘာကြောင့်ပေးမတွေ့တာလဲဆိုတာနဲ့မနေ့ကစစ်စစ်ခဲ့တဲ့အခြေအနေတွေနဲ့ပတ်သက်လို့သိရှိနိုင်ဖို့ကြံကင်းမြို့နယ်ရဲစခန်းမှုကို RFA ကဆက်သွယ်ခဲ့ပေမဲ့ဆက်သွယ်လို့မရသေးပါဘူး။မနေ့ကကျမ်းမာရေးစစ်ဆေးဖို့အပြင်ထုတ်လာချိန်မှာလဲဒီရဲဝင်တဲ့ညီကိုနှစ်ယောက်ဟာစစ်အာဏာသိမ်းတဲ့လောက်ရက်ကိုစန့်ကျင်ကန့်ကွက်တဲ့အနေနဲ့လက်သုံးချောင်းထောင်ခဲ့ကြတာကိုတွေ့ရပါတယ်ရှင်။ကျမဇူလိုင်မျိုးပါ Washington DC ကနေသတင်းပေးပို့ခဲ့တာပါရှင်။